ကြားလေးရချစ်တတ်တာဒါပဲချစ်တယ်လေတော့ကောင်မလေးချစ်တယ်အဲဒါဒီတိုင်းမှာတကယ်ကိုချစ်တာကောင်မလေးကဘဝကောင်းမှုအတွက်ကိုဘာပဲလုပ်ပေးရတော့ပြရတော့အဲ့ဒါမျိုးဒါအကုတ်ကရိုက်တာပေါ့သူဘာပဲလုပ်ပေးရလုပ်ပြရအဲ့ဒါမျိုးကောင်မလေးကိုပန်ဖို့ကူညီမယ်ဆိုရယ်အေးရောပြန်မလဲလို့ပဲအဲ့အဲ့တို့အမှန်တကယ်တော့ကိုမင်းဦးကမရတာမဟုတ်ဘူးမဘူးချန်ဇပ်ဇပ်ဘွားတော့ချန်နေပြီလေဇက်ကလည်းလို့ရရှိအဲဒီမှာအချစ်ကိုအရန်ကိုတံမို့ထားတဲ့ဘေးတူရအဲဘွားတော့ဆက်အချစ်ကိုတံမို့ထားတော့တံမို့ထားတယ်ကျွန်တော်ပတ်ဆက်တံမို့ထားတယ်ကျွန်တော်တော့ဆက်ရရင်ဘာမဆိုလုံမယ်ဆိုတော့ညူမင်းပေါ့လေအကုသူတောင်ကြီးပေါ့အဖို့စောမိုက်တယ်မိုက်တော့ကိုတော့စောမိုက်တယ်ကျွန်တော်ထူမင်းအဖြစ်ပါဝင်ပြောဆောင်လာပါတယ်အထူးမင်းကတော့သူ့ရဲ့အရန်ချစ်တဲ့ကောင်လေးပဲဒါပေမဲ့ तू ကသူ့ရဲ့ငယ်ချစ်ကိုဘရောမမမေ့တဲ့ကောင်လေးနေရတယ်ကိုတို့ကိုချစ်တယ်နော်ညီလေးအခုမှချစ်လာဟုတ်ကဲ့ပါအဲ့တော့အဒီကိန်းမှာဒါပြောဆောင်တာတော့တွေ့ရပါတော့ဒါယောက်ျားလေးတင်ရဖြစ်ပြတ်တဲ့သဘောတဘာဝရဲ့နော်ကိုကိုကမျိုးပြောပြပါဦးလို့ရှိရင်ယောက်ျားလေးရဖြစ်ပြတဲ့သဘောလေးယောက်ျားလေးရချစ်တတ်တာဒါပဲချစ်တယ်လေကောင်မလေးချစ်တယ်ဒါဒီထဲမှာတကယ်ကိုချစ်တာကောင်မလေးရဘဝကောင်းမှုအတွက်ကိုဘာပဲလုပ်ပေးရတော့ပြရသူကအဲ့ဒါမျိုးတော့အကုတ် character ပေါ့သူဘာပဲလုပ်ပေးရလုပ်ပေးရအဲ့ဒါမျိုးပန်ဖို့မယ်ပန်ဖို့ကူညီမယ်ဆိုရယ်မအေးရောပြန်မလဲလို့ပဲအဲ့ဒါမမိုးနဲ့ဟောပြောပြအကုတ်လားတာဟောပဲနှစ်ယောက်သုံးနဲ့ပြောပြပြောမလို့စီရအောင်စီရတိုင်းပဲပြောတော့ပေါ်ပါမှာဆိုလို့ကွာအခုနေရတယ်ပြောမပြပါဘူးเนาะအရှိမလဲစိုးထားတယ်အခုလည်းဖြတ်စိုးရအောင်ဆိုတော့နောက်တစ်ခါဆိုလိမ့်ပါပါဘီတော်တော်လိမ့်ပါပြီကိလေဆုံးနေပြီဆိုတော့ကိလေဆုံးမောင်ကတော့တမတ်တူနေပြီဒီကတော့ပထမဆုံးဒီကိုပူဆန်းတို့ကိုဝိုင်းတို့ကကျွန်တော်ဇက်ကပြောထားကြားလာပြီ2021လောက်ခရရခင်ဗျာဒါပေမဲ့မရိုက်ဖြစ်ပဲねဟိုအချိန်ကြီးအကြောင်းမလို့ရွှေပြီးတော့နောက်ဆုံးကျမဒီဘက်ကိုရောက်လာတာပါခင်ဗျာဟိုပါဝင်တရုတ်ဆောင်လာတဲ့အချိန်မှာလဲကျွန်တော်အမြဲကျွန်တော်ကိုကျွန်တော်အစ်တစ်ယောက်လိုခံယူထားပါတယ်ကျွန်တော်တို့ဆိုလို့ရှိရင်ဒီလိုဇာမျိုးဆိုရလဲအခွင့်အရေးကနှစ်ခါမရဘူးအဲဒါကြောင့်မလို့ကျွန်တော်အမြဲတမ်းဟိုတက်နိုင်ဆုံးအကောင်းဆုံးစူးစမ်းပါခင်ဗျမင်းသမီးရေဘလောက်ပါလို့အ300လောက်ကျော်ပတ်ပြီးကြိုက်ရတယ်ဟုတ်ကဲ့သူကဘာလို့ဒီကားမှာမင်းသမီး3ယောက်ပါဆို3ယောက်လုံးနဲ့တွဲရလဲဆိုတော့ဇာအကြောင်းရင်းလေးတော့ရှိရပါတော့ဒါပေမဲ့အဲ့ဒါကတော့ဟိုအပိုင်းနောက်ပိုင်းရောက်လာလေဟိုပြည်သက်တွေပိုနားလဲလာလေဖြစ်မှာပါကိုဝိုင်းနေရတာကိုအခုအနုပညာတက်တန်းနှစ်30မှရိုက်ဖြစ်တာအဲ့တော့ကိုဝိုင်းနေကအရန်ရိုက်ချင်နေပြီးတော့ရိုက်လေရိုက်ခွင့်ရတဲ့အချိန်မှာဒီပထမအဦးဆုံးရိုက်ခွဲမှာလေကိုအစ်တစ်တယောက်လိုပဲယင်းနေခွန်စကားပြောတွေမေ့နှစ်ချိန်၃ချိန်၃လေးရက်လောက်ကြာမှနည်းနည်းအဆင်ပြေသွားတာတညမှာရတော့အခုတော့ကျွန်တော်ပြောပြသေးတယ်တကယ်စိတ်ကလေအဲ့လိုပေါ့သူကဟိုလှုပ်ချင်တယ်လှုပ်ချင်တဲ့စိတ်ကလည်းသောများနေတယ်နောက်ပြီးတော့ကိုပိုင်းက pre တွေလုပ်ထားတယ်ဒီ dialogue တွေကိုလည်းရအောင်အကုန်လုံးတရားကြက်ထားဆိုတော့မှားမှာလည်းကြောက်သိရမလားနောက်ပိုင်းကြမှာဩတခြား actor တွေလည်းပါသေးတယ်သူတို့တွေကလည်းအခုမှခေါ်တဲ့လူတွေဆိုတော့နည်းနည်းလေးစိတ်ကလေအေးဆေးလေးပြန်ဖြစ်ပြီးတော့ဟိုတော်တော်အဆင်ပြေသွားတာအဲ့ဒီဟာလေးကတော့အမှတ်တရပါပဲအစ်စ်ပြန်ဖြစ်သွားတဲ့သဘောဖြစ်တာကိုဘယ်ကနောက်ပိုင်းမှာဒါဖျောင်းအောင်နည်းနည်းလေးထောက်ပံ့ရမယ်လို့တရားမိနေတယ်။ဒါတော့မှဆိုတော့စပွန်ဆာကိုသာလေ။အဲ့တော့ဒါကိုနည်းနည်းတရားသားတော့မှရှိနိုင်တာ။နောက်ပိုင်းမှာ။ဟုတ်ကဲ့အဲ့မှာတွေ့မယ်လေ။အဲ့မှာစတွေ့တာ။အဲ့မှာတွေ့မှာ။ငါပြောလိုက်တယ်လေ။စပွန်ဆာတော့မဟုတ်ဘူး။စပွန်ဆာမဟုတ်ဘူးလား။ဘလို့ကောင်းစပွန်ဆာတော့စပွန်ဆာစပွန်ဆာလို့မခေါ်ရဲစပွန်ဆာဟောတော့ဒါခုနကပြောသလိုပါပဲစပွန်ဆာဆိုတော့အချင်းမပါဘူးပေါ့နော်ဆက်တကူတဲ့အတွက်ကိုဒါကောင်မလေးတွေနဲ့အဲ့လိုပေါ့ဘာဖြစ်တဲ့ဟာတကူအခုမြင်ပါဒါစပွန်ဆာလုပ်ပြီးတယ်ပေါ့နော်အချင်း maybe ပါကောင်းပါမယ်ပေါ့ဟိုဒီထဲက character တော့လုံးဝဟိုစပွန်ဆာလို့ပြောရဲဆိုတော့တဲ့ဒီကောင်မလေးကိုတကယ်ချစ်တဲ့အဲ character တခုအင်းဒီစေကအမေလည်းကြာတယ်အချီစောင်းတယ်ရှင်မောင်လို့တူရချင်းမင်းရဲ့ဝင်းဝါလေးကိုမင်းဝါမဝါရဲ့ဘောအမလို့ရှိကောင်တော့ဘောမဟုတ်ဘူးမဘောကျန်ဇပ်ဘောတော့ပြင်းနေအဲဇက်ကလည်းလို့ရရှိရမယ်လို့ရမနေ့တည်းရမမတော့မတာပဲဒါပေမဲ့မမနိုင်ဘူးဖြစ်တော့အမတရားဆိုလို့ရှိရင်တော့ဒီကျွန်တော်တို့
ဟိုဒီကိုမင်းဦးတို့ရောမမိုးတို့ကိုညီနန်းတို့ရောပါတဲ့တယောက်ဆောင်နေအကုန်လုံးဥမာကျွန်တော်ဆွမ်းနာလည်းပြောသလိုပဲဟိုကို့အခန်းစောရိုက်ပြီးဖြစ်စေမစောရိုက်ပြီးဖြစ်စေမနေ့၈နာရီ call time ဆိုလို့ရှိရင်အကုန်လုံးက၈နာရီရောက်ကြတယ်ရောက်ပြီးတော့ညနေအထိဟိုကိုပါပါမပါပါအကုန်လုံးတက်ညီလက်ညီနဲ့ဒါ2လလုံးဒီလိုပဲ run ပြီးရိုက်လာကြတာဆိုတော့ဟိုကျွန်တော် team work ကောင်းကောင်းတစ်ခုနဲ့စူးစမ်းခဲ့ရတဲ့ကားလေးပါခင်ဗျမမိုးတို့ဥမာနဲ့ကျွန်တော်ရိုက်တိုက်ကြရတယ်လက်တင်နေတဲ့ကားပါဟုတ်ကဲ့အမှတ်တရတော့ခိုင်းကျောင်းမှာနေရတော့ဟိုလူငယ်ချင်းချင်းဆိုတော့တရုတ်ဆောင်ကလည်းအဆင်ပြေရဲ့ပြင်မာလည်းစုံနေကြဆိုတော့မမိုးနဲ့ကကြတော့ဒါပထမအဦးဆုံးဇက်ကားပေါ့နော်ပထမအဦးဆုံးဆိုတော့စစပိုင်းတော့နည်းနည်းလေးပေါ့ခါကြလို့ရှိရင်သူ့မျက်လုံးချင်းကျွန်တော်ဒါရအောင်မိမိဝါးရရှိရဲအဲ့လိုမျိုးဆိုတော့နောက်ပိုင်းကျတော့လည်းအဆင်ပြေသွားပါတယ်ဒီဇက်ကားရဲ့အိမ်နောက်ဆုံးပိုင်းမှာဆိုလို့ရှိရင်အဲမမိုးနဲ့အလိုတော်တော်ကြီးကို heavy ဇက်ပေါ်တော့ဇက်ပေါ်တော့တရုတ်ဆောင်ကရဲ့စင်စင်ပါတယ်ပေါ့အဲ့ဆိုမမိုးဆိုလို့ရှိရင်လည်းကျွန်တော်တော်တော်များများတင်ပြီးရဲမောင်လေးစူးစမ်းအဲအကုန်လုံးအဆင်ပြေပါတယ်ခင်ဗျာကျွန်တော်ရှေ့မှာအများကြီးဖြတ်သန်းခဲ့ပြီးကျွန်တော်တို့ဗီဒီယိုကစ်ဆိုရင်လုံအောင်ပြတ်စီပြတ်သွားတာပေါ့နော်ဘာတစ်ခုမှမရှိတော့အဲ့လိုပြတ်သွားတဲ့အချိန်မှာနောက်မှာပါနေတဲ့မိသားစုတွေအားလုံးအရင်ဒုက္ခရောက်သွားတယ်ဒါကျွန်တော်တို့ကိုယ်တိုင်မြင်ခဲ့ရတာကျွန်တော်တို့ကိုယ်တိုင်ကြုံခဲ့ရတာနောက်အခုလောလောဆယ်ပေါ့နော်ရုပ်ရှင်ဆိုနလန်တော်မထူနိုင်သေးဘူးအော်လူခုံးလေကျွန်တော်တို့ရုပ်ရှင်ကအရင်ကိုထိတ်ကိုရောက်လာတဲ့အချိန်မှာအောက်ကိုလုံးဝကိုဆွဲချခံလိုက်ရတယ်လို့ခံစားလိုက်ရတယ်။အဲအဲ့ဒီအချိန်မှာအခုအချိန်ထိလည်းရုပ်ရှင်ကဘလို့မှနာမည်မထူနိုင်သေးဘူးပေါ့နော်။ကျွန်တော်တို့ original အချိန်ငွေအချိန်ကိုပြန်ရောက်ဖို့အချိန်တွေအများကြီးယူအောင်မယ်လို့ထင်ပါတယ်။အခုဒီ platform ပေါ့နော်။ဒီ platform တစ်ခုကအခုလူတွေကစိတ်ဝင်စားလာတယ်။အဲနိုင်ငံခြားကားတွေမဟုတ် Netflix ကားတွေမဟုတ်ကျွန်တော်တို့ရိုက်တဲ့ကားတွေကစိတ်ဝင်စားလာတယ်။အရန်ကိုဝမ်းသာပါတယ်။ဒါပေမဲ့လည်းကျွန်တော်တို့တွေဒီလိုဆက်တိုက်ရိုက်သွားနိုင်လို့ကအကဲ official platform ပေါ့နော်အခုမဟာဆိုရင်လည်းကျွန်တော်တို့ကားကိုပြတာမဟာပေါ့မဟာဆိုရင်လည်းဒီ official platform မဟာနေပဲပြည်သက်တွေကြည့်ရှုအားပေးဖို့ကျွန်တော်ကတော့တကယ်ကိုမြတ်တာရက်ခံပါတယ်ဒါမှလည်းဒီအမှုပညာတစ်ခုကကျွန်တော်တို့ရည်ရှိရည်တည်သွားနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့ဒီတော့လည်း official platform အနေနဲ့အားပေးကြပါလို့ပြည်သက်အားလုံးကိုတကယ်ကိုမြတ်တာရက်ခံပါတယ်